အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ number တစ်ခုရဲ့ factorial ကိုရှာမှာဖြစ်ပြီးတော့အားလုံးပဲပို့ပြီးတော့ familiar ဖြစ်တဲ့ for loop တွေနဲ့ကျွန်တော်အရင်ဆုံးလုပ်ပြလိုက်မှာပေါ့နော်ဒါဆိုရင် user စီကနေအရင်ဆုံးဘာလုပ်မလဲ import တောင်းမယ် user စီကနေ import တောင်းမယ် user စီကနေ import တောင်းမယ် import တောင်းပြီးရင် find the factorial ဒါဆိုရင် factorial ဆိုတာဘာလဲဆိုတာကျွန်တော်ရှင်းပြပါတယ်ဒါဆိုရင် factorial ကဲဆိုပါစို့5ရဲ့ factorial ပေါ့5ရဲ့ factorial ကိုရှာမယ်ဆိုရင်1 into 2 into 3 into 4 into 5เนาะ5ရဲ့ factorial ဆိုရင်1ကနေ5ထိเนาะ1 to 5အကယ်၍2ရဲ့ factorial ဆိုရင်1 into 2เนาะ10ရဲ့ factorial ဆိုရင်1 into 2 into 3 into 4 into 5 into 6 into 7 into 8 into 9 into 10အဲ့ဒါက10ရဲ့ factorial 1ကနေစပြီးတော့ exponent ထိမြောက်တာကို factorial လို့ခေါ်တယ်ဒါဆိုရင် factorial ရဲ့သဘောတရားဘယ်လိုလဲဆိုတော့ကြတော့တစ်ကနေစပြီးတော့အဲ့ဒီကဏ္ဍထိမြောက်လိုက်တဲ့အဲ့ဒီကဏ္ဍထိကဏ္ဍတိုင်းကိုပေါ့ value တိုင်းကိုမြောက်ထားတာကfactorial ပေါ့ဥပမာအဖြစ်ကျွန်တော်ပြမယ်ဆိုရင်5ရဲ့ factorial က1 into 2 into 3 into 4 into 5เนาะဥပမာဆိုပါဆို4ရဲ့ factorial ကိုပြမယ်ဆိုရင်4 factorial သင်္ကေတကျွန်တော်သင်ချမှာဆိုရင် exclamation mark လေးနဲ့ပြောတယ်ပေါ့နော်ဒါဆိုရင်4ရဲ့ factorial ပြမယ်ဆိုရင်1 into 2 into 3 into 4 into 5เนาะအဲ့လိုရေးလို့ရတယ်လို့မျိုးကျွန်တော်ပြောမယ်နော်5ရဲ့ factorial က1 into 2 into 3 into 5လို့ရေးလို့ရတယ်လို့မျိုး5 into 4 into 3 into 2 into 1လို့လည်းရေးလို့ရတယ်ဘာလို့လဲဆိုတော့သူတို့ရဲ့တန်ဖိုးကမြောက်တာချင်းတူတာဖြစ်တဲ့အတွက်ကြောင့်မလို့เนาะဒါဆိုရင် reverse လည်းရေးလို့ရတာပေါ့ equals to เนาะ5 into 4 into 3 into 2 into 1ဆိုပြီးတော့လည်းရေးလို့ရတယ်တဲ့เนาะဒါဆိုရင်ကြိုက်တဲ့ပုံစံနဲ့ကျွန်တော်တို့တွက်လို့ရတယ်เนาะဒါဆိုရင်user စီကနေ number တစ်ခု input တောင်းမယ် integer num ဆိုတော့ကျွန်တော်ကအရင်ဆုံး variable ကို declare လုပ်လိုက်တယ် enter a number for finding factorial ဆိုပြီးတော့ကျွန်တော်က user စီကနေ input တောင်းလိုက်တယ် user စီကနေ input တောင်းပြီးဆိုရင်ကျွန်တော်က for loop ကိုသုံးပြီးလုပ်ပြမယ်နော် for integer I equals to 1 I less than equal num I plus plusဆိုပြီးတော့ကျွန်တော်ဒီလိုလုပ်ပြရတယ်ပေါ့ဒါဆိုရင်ဒီထဲမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ကြတော့တန်ဖိုးတစ်ခုချင်းစီကို loop ပတ်ပြီးတော့ထည့်သွားမယ်ဒါဆိုရင်အရင်ဆုံး1နဲ့မြောက်ဥပမာဆိုပါဆို user က number ကို5လို့ input သွင်းလိုက်တယ်ဆိုပါစို့ဒါဆိုရင်ပထမဆုံး loop ပတ်တဲ့အချိန်သူက1နဲ့1ကိုထည့်မြောက်သွားမယ်ဒုတိယအချိန်2ကိုထည့်မြောက်သွားမယ်တတိယအချိန်3ကိုထည့်မြောက်သွားမယ်စတုတ္ထအချိန်4ကိုထည့်မြောက်သွားမယ်ပြင်စမအချိန်5ကိုထည့်မြောက်သွားမယ်သူက num ဆိုတဲ့ကဏ္ဍဒီဥပမာဆိုပါဆိုကျွန်တော်က user input သွင်းလိုက်တာ5ဆိုတော့သူက5ဆိုတဲ့ကဏ္ဍရောက်သွားပြီဆိုရင်သူကရက်သွားလိမ့်မယ်10ထည့်သွားရဆိုရင်10ဆိုတဲ့ကဏ္ဍရောက်သွားရင်သူကရက်သွားလိမ့်မယ်ရက်သွားပြီဆိုတော့ကျွန်တော် factorial ရှာဖို့အတွက် factorial ဆိုတဲ့variable လေးလိုလာပြီဒါဆိုရင် integer factorial ဆိုပါစို့ factorial ဆိုတဲ့ integer လေးဒါဆိုရင် factorial ဆိုတဲ့ integer လေးကိုကျွန်တော်တို့ရှာတယ်ဒါဆိုရင် factorial ဒါဆိုရင်ခုနကငါပေါင်းပြီးတော့ထည့်ခဲ့တယ်လို့မျိုးပဲနော်ခုနကငါပေါင်းပြီးတော့ကျွန်တော်တို့တန်ဖိုးတွေထည့်ခဲ့တယ်လေ total equals to total plus num ဆိုပြီးတော့အရင်တော့ဗီဒီယိုမှာကျွန်တော်တို့လုပ်ခဲ့တယ်လို့မျိုးပဲအခုဗီဒီယိုမှာဆိုရင်လည်း factorial ကိုရှာဖို့ဆိုရင်တဲ့နော် factorial equals to factorial into num factorial into I ဆိုပြီးတော့ကျွန်တော်တို့ထည့်လိုက်မယ်ဒါဆိုရင်ပထမအဆုံးအချိန်သူက factorial ထဲကိုတင်းနဲ့မြောက်ပြီးတော့ဒီထဲထည့်ပေးတယ်1ဆိုပြီးထည့်လိုက်မယ်ဒါဆိုရင် factorial တန်ဖိုးကပထမအဆုံးအချိန်1ပြီးကြရင် CL enter a number for finding factorial ဆိုပြီးတော့မှ screen မှာပေါ်နေလိမ့်မယ် screen မှာပေါ်နေပြီးတော့ကြာမှာ user က number ကို5ဆိုပြီး input သွင်းလိုက်တယ်ဆိုပါစို့5ဆိုပြီး input သွင်းလိုက်တယ်ဆိုရင်ပထမအဆုံးအချိန် for loop ပတ်တော့မယ် for loop မှာပထမဆုံးအချိန် I ရဲ့တန်ဖိုး1အနေနဲ့ဝင်လာပြီI ရဲ့တန်ဖိုး1အနေနဲ့ဝင်လာပြီးတော့ကြာတော့မှာ factorial တဲ့ကို factorial into I ဆိုပြီးကျွန်တော်တို့ထည့်လိုက်မယ်ဒါဆိုရင် factorial တန်ဖိုးက1ပထမဆုံးအချိန် I ရဲ့တန်ဖိုးကလည်း1ဒါဆိုရင်1ဆိုတဲ့တန်ဖိုးကို factorial ထဲထည့်လိုက်ပြီနော်ပြီးကြရင်နောက်တစ်ချိန် looping ပတ်မယ်နောက်တစ်ချိန် looping ပတ်ရင် I ရဲ့တန်ဖိုး1တိုးပြီးတော့ I တန်ဖိုးက2ဖြစ်သွားပြီ I တန်ဖိုး2ဖြစ်သွားပြီဆိုတော့ကျွန်တော်တို့က factorial တန်ဖိုးကခုနက1နဲ့ I တန်ဖိုး2နဲ့ညှောက်လိုက်တော့2အဲ့2ဆိုတဲ့တန်ဖိုးကို factorial ထဲလာထည့်ဒါဆိုရင် factorial ထဲဘယ်လောက်ဖြစ်သွားပြီလဲ2ဖြစ်သွားပြီ factorial ထဲမှာ2ရောက်သွားပြီဒါဆိုရင်ပြန်ပြီးတော့ loop ပတ်တဲ့အချိန် I တန်ဖိုး1တိုးသွားမယ် I တန်ဖိုး1တိုးတော့ကြတော့ factorial ထဲမှာရှိတာဒီ2 I ထဲမှာရှိတာဒီ3
2နဲ့3နဲ့ညောင်းလိုက်ရင်ဘယ်လောက်ရတယ်လဲဆိုတော့ကြတော့6အဲ့ဒီ6ဆိုတဲ့တန်ဖိုးကို Factorial ရဲ့ထက်ဒါဆိုရင် Factorial တန်ဖိုးကဘယ်လောက်ဖြစ်သွားပြီလဲ6ဖြစ်သွားပြီเนาะဒါဆိုရင်နောက်တစ်ချိန် looping ပြန်ပတ်เนาะ i ရဲ့တန်ဖိုးဘယ်လောက်ဖြစ်သွားပြီလဲ4ဖြစ်သွားပြီเนาะဒါဆိုရင်4ဆိုတဲ့တန်ဖိုးနဲ့ Factorial ရဲ့6တန်ဖိုးနဲ့ညောင်းလိုက်ရင်6လေးလီ24အဲ့24ဆိုတဲ့တန်ဖိုးကို Factorial နဲ့ပြန်ထက်လိုက်ရင်24ဆိုပြီးတော့ပြန်ပြီးတော့ looping ပြန်ပတ်တဲ့အချိန်ကျရင် i ရဲ့တန်ဖိုးက5ဖြစ်သွားပြီ5ဖြစ်သွားတော့ condition မှန်သေးတယ် condition မှန်ပြီးတော့ဒီကိုပြန်ဝင်လာတယ်တော့ကြတော့ Factorial ရဲ့တန်ဖိုးကဘယ်လောက်လဲ24 i ရဲ့တန်ဖိုးက5 24နဲ့5နဲ့ညောင်းလိုက်တော့120ဆိုတဲ့တန်ဖိုးကိုကျွန်တော်တို့ Factorial ထဲထည့်လိုက်တယ်ဒါဆိုရင် Factorial ရဲ့တန်ဖိုးဘယ်လောက်ဖြစ်သွားပြီလဲ120ဖြစ်သွားပြီ120ဖြစ်သွားပြီဆိုရင်ပြန်ပြီးတော့ i ရဲ့တန်ဖိုး1 i ရဲ့တန်ဖိုး1သွားတော့ကြတော့ i တန်ဖိုးက6ဆိုတဲ့တန်ဖိုးကခုနက input သွင်းလိုက်တဲ့5ဆိုတဲ့တန်ဖိုးအောက်မငယ်တော့ဘူးညီလည်းမညီတော့ဆိုတာ condition မကိုက်တော့ဘူး looping ကနေအပြင်ထွက်သွားမယ် looping ကနေအပြင်ထွက်သွားပြီးတော့ကြတော့မှကျွန်တော်တို့ Factorial ကို output ထုတ်လိုက်မယ်ဒါဆိုရင် 0UTCR ဆိုပြီးတော့ကြတော့မှ the Factorial of the given number is ဆိုပြီးတော့ကြတော့မှဘာကို output ထုတ်မှာလဲ Factorial ဒါဆိုရင်ကျွန်တော်တို့အခုတွက်ခဲ့တယ်လေ5ရဲ့ Factorial 120 5ရဲ့ Factorial 120ထွက်လားမထွက်လားကျွန်တော်တို့ program ကိုစမ်းကြည့်မယ် run ကြည့်မယ်ဆိုရင်เนาะ enter a number for finding Factorial 5ဆိုပြီးတွက်လိုက်မယ် the Factorial of the given number is 120 120ဆိုပြီးတော့ကျွန်တော်တို့ output ထွက်သွားတယ်ပေါ့ဒါဆိုရင်ကျွန်တော်တို့ Factorial ထုတ်တဲ့ပု္ပ္ပစာပေါ့ Factorial ကိုဘယ်လိုရှာရလဲဆိုတဲ့ပု္ပ္ပစာကိုအားလုံးပဲနားလည်သဘောပေါက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်လာမယ့်ဗီဒီယိုမှာဆိုရင်ကျွန်တော်တို့5.c sequence အကြောင်းကိုဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပေးဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်